မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ10ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မုံမိတ်မြို့နယ်နဲ့မန္တလေးတိုင်းမိုးကုတ်မြို့နယ်တို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်စခန်း၄ခုကို TNL ကထပ်မံသိမ်းပိုက်လိုက်ပြီးတော့လက်နက်ခဲယမ်းများကိုသိမ်းဆည်းရရှိကာနောင်ချုံမြို့နယ်မှာလည်းတိုက်ပွဲများဆက်လက်ပြင်းထန်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ9ရက်နေ့မှာမုံမိတ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စခန်းများဖြစ်ကြတဲ့တရတော်စခန်းနဲ့မိုင်းတိုင်6တပ်စခန်းတို့ကိုတောင်းတမရော DNL ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့လက်နက်ခဲယမ်းများကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ဇူလိုင်လ9ရက်နေ့မွန်လွယ်တနင်္ဂနွေ55မိနစ်ခန့်မှာတောင်းတမရော DNL နဲ့အကြမ်းဖက်စစ်ကောင်စီတို့ရင်းဆိုင်တိုက်ပွဲဖြစ်ပွားလျက်ရှိတဲ့မိုးကုတ်မြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းမိုင်းတိုင်5စခန်းနဲ့ရောမူးစခန်းတို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရပါတယ်။အလားတူပဲနောင်ချုံမြို့နယ်တဲခေါ်ကြီးရွာအနီးတဝိုက်မှာလဲတောင်းတက်မရော DNL နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့တဲခေါ်ရွာကိုဗန်ပွေးအခြေဆိုင်အကြမ်းဖက်စစ်ကောင်စီတပ်ကအတွဲလိုက်ဒုံး31လုံးအပြင် drone နဲ့တကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။ဒါအပြင်တိုက်ပွဲဖြစ်ပွားလျက်ရှိတဲ့ဒုံးတက်606စခန်းအနီးတဝိုက်ကိုလဲအကြမ်းဖက်စစ်ကောင်စီက Jet Fighter နဲ့တကြိမ်၄ချောင်းကနေတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ကြောင်မဲမြို့နယ်တော့ဆန်ရွာကိုလဲ Jet Fighter နဲ့တကြိမ်လက်နက်ကြီးနဲ့နှစ်ကြိမ်ပြည်သူများရှိရာနေရာကိုဥတီပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒါအပြင်လာရှိုတန်ရမ်းမြို့နယ်စစ်ကောင်စီတပ်ရဲ့မန်ကတ်တပ်စခန်းကနေနားဆောင်ရွာကိုလက်နက်ကြီးနဲ့၈ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မိုးကုတ်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီက Jet Fighter နဲ့၆ကြိမ်ဘုံးကျဲတိုက်ခိုက်ခဲ့ရာရွှေတောင်ဦးမှာရှိတဲ့ပြည်သူပိုင်နေအိမ်ကိုကြောက်ရောက်ပောက်ကွဲခဲ့ပြီးတော့အသက်၁၇နှစ်အရွယ်ကလေးငယ်တဦးပွဲချင်းပြီးတေဆုံးသွားပြီးတော့နှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တရတော်ရွာဖုန်ကြီးကြောင်းကိုလည်းအကြမ်းဖက်စစ်ကောင်စီကပြစ်ခတ်လိုက်တဲ့လက်နက်ကြီးချက်ရောက်ပောက်ကွဲမှုကြောင့်ဖုန်ကြီးတပတ်ပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမရယာမြို့နယ်ရေနတာတိုးဂိတ်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတိုက်ခတ်ရာစစ်သားအလောင်း9လောင်းနဲ့လက်နက်ခဲယမ်းတချို့ကိုသိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးသိမ်းပိုက်ရရှိထားတဲ့မတရားမျိုးနဲ့ရေနတာတိုးဂိတ်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုမန္တလေး PDF တပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းအထိကိုက်များစွာနဲ့ပြန်လည်ဆုတ်ခွာသွားပြီးတော့ခြေမုံနိုင်ခဲ့တယ်လို့သိရပါတယ်။စစ်သားအလောင်း9လောင်းနဲ့လက်နက်ခဲယမ်းတချို့ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။ဒါအပြင်စင်ကူးမျိုးနဲ့ပင်လယ်ကြီးတပ်စခန်းကနေထွက်ပြေးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုမန္တလေး PDF ကလိုက်လံခြေမုံတိုက်ခိုက်လျက်ရှိရာဘိုးကြီးတအုပ်အပါဝင်စစ်တုံးပန်း၄ဦးကိုထပ်မံပြီးတော့ဖမ်းဆီးရမိခဲ့ပြီးတော့စစ်သားအလောင်း၂လောင်းနဲ့လက်နက်ခဲယမ်းများကိုလည်းထပ်မံသိမ်းဆီးရရှိခဲ့တယ်လို့သိရပါဗျ။အကြမ်းဖက်စစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲမရီယာမြို့နယ်အုတ်ဖူရွာတက်ကျေးရွာနဲ့တန်းကုန်းကျေးရွာကိုလေကြောင်းကနေပြီးတော့ဘုံးကျဲတိုက်ခိုက်ခဲ့ခြင်းကြောင့်ကလေးငယ်တအုပ်တေဆုံးပြီးကျေးရွာစာတင်ကျောင်းအပါဝင်နေအိမ်များထိခိုက်ပျက်စီးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့ခေါင်းဆောင်များကပုဂ္ဂလိကဗန်များရဲ့ပိုင်ရှင်များအားလုံးကိုနေပြည်တော်မှာလာရောက်တွေ့ဆုံရန်လျှို့ဝှက်ခေါ်ယူထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ10ရက်နေ့မွန်လွယ်တနာရီ30မိနစ်အချိန်မှာနေပြည်တော်မှာရှိတဲ့စစ်ကောင်စီရုံးမှာစစ်ကောင်စီရဲ့အတွေ့အမြင်မှုအောင်လင်းတွေးတွဲဖက်အတွေ့အမြင်မှုရဲဝင်းဦးနဲ့ပြည်ထရေးဝန်ကြီးရာပြည့်တို့ကပုဂ္ဂလိကဗန်များရဲ့ပိုင်ရှင်များအားလုံးကိုခေါ်ယူတွေ့ဆုံမှာဖြစ်ပြီးတော့စစ်ကောင်စီရဲ့ဗဟိုဗန်ဥက္ကဋ္ဌတန်းတန်းဆွေပါတက်ရောက်မှာဖြစ်ကြောင်းသိရှိရပါတယ်။စစ်ကောင်စီကဗန်များကိုခေါ်ယူတွေ့ဆုံရန်ဖိတ်ကြားရမှာလျှို့ဝှက်ခေါင်းစဉ်တက်ပြီးတော့ဖိတ်ကြားထားခြင်းဖြစ်ပြီးတော့ဗန်ပိုင်ရှင်များအားလုံးမပြတ်မကွက်တက်ရောက်ရန်စစ်ခေါ်ထားခြင်းဖြစ်တယ်လို့သိရပါတယ်။မကြသေးမီကစစ်ကောင်စီကပုဂ္ဂလိကဗန်ခဏခုကိုဗဟိုဗန်တက်မှတ်ထားတဲ့ငွေကြေးပမာဏထက်ပိုမိုပြီးတော့အင်အားချင်းငွေများကိုထုတ်ချေးထားတယ်ဆိုပြီးတော့ဗန်များနဲ့ဗန်ပိုင်ရှင်များကိုအရေးယူမယ်ဆိုပြီးတော့ထုတ်ပြန်ကြေညာခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်လာရှုံမြို့ကစစ်ဆောင်ပြည်သူများဟာတောင်ကြီးကိုသွားတဲ့လမ်းမှာရှိတဲ့စစ်အင်ဖောင်ဂိတ်မှာ VIP pass ဆိုပြီးတော့ကြံ့ဝင်၅သိန်းပေးရင်တန်းစီနေတဲ့လူတွေကိုအလှဲ့ကြောကဖောင်ကူးခွင့်ပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပုံမှန်ဖောင်ကူးဖို့အတွက်ကားတစီးကို9000ကနေ3000ကျားပေးရပြီးတော့စစ်ဆောင်ပြည်သူများအနေနဲ့ဖောင်ကူးခွင့်ရဖို့ကို2ညအိတ်3ညအိတ်ပြီးတော့စောင့်ဆိုင်းခဲ့ရတယ်လို့သိရပါဗျ။အဲ့ဒါကိုဖောင်သမားတွေက VIP pass ဆိုပြီးတော့9သိန်းပေးရင်တန်းစီစရာမလိုဘဲနဲ့တင်ပေးနေတယ်လို့သိရပါဗျ။ VIP မရှိတဲ့အချိန်မှသာကြံတဲ့ပုံမှန်ကားများကိုဖောင်ကူးပေးတဲ့အတွက်ကြောင့်ပုံမှန်တန်းစီနေတဲ့ပြည်သူများဟာအချိန်ပုံမှန်ကြံ့ကြာပြီးတော့အခက်အခဲများရှိနေတယ်လို့စစ်ဆောင်ပြည်သူတွေကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းမြင်းမှုမျိုးနယ်မှာကျင်းနေတင်ကားများကိုလုံခြုံရေးယူပေးနေတဲ့အကြမ်းဖက်စစ်သားများကို drone နဲ့ဘုံးကျဲတိုက်ခိုက်ရာတဦးတေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ9ရက်နေ့နေ့လယ်12နာရီကမှမြင်းမှုမျိုးနယ်မှာကျင်းနေတင်တဲ့ကားများဖြတ်တန်းသွားလာရန်မြင်းမှုမျိုးအနီးရေဦးစီဆိုင်မှာလုံခြုံရေးယူပေးနေတဲ့
တမ33လောက်ခန့်အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံးကျဲတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များက fixed wing drone 5စီးနဲ့ drop ဘုံး7လုံးကျဲချတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားတဦးသေဆုံးက5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ခိုက်မှုကို Standard Revolution Force SRF MMU MDF ကြားခင်စိစကိုင်းခရိုင်အမှတ်1တရဲ Drop for Justice National Security Force NSF SGG နဲ့မြင်းမှုမျိုးနဲ့ပကဖားတို့ကပူးပေါင်းဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အလားတူပဲသခိုင်းတိုင်းမုံရွာချောင်းဦးလမ်းပိုင်းမှာအကြမ်းဖက်စစ်ကောင်စီရဲ့ကျင်းနီတင်ရင်တန်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိပြီးတော့ကားတစီးပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ8ရက်နေ့မနက်9:30မိနစ်အချိန်ကမှမုံရွာမျိုးဘက်ကနေပြီးတော့သခိုင်းမျိုးဘက်ကိုထွက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ကျင်းနီတင်တွဲက25စီးပါတဲ့ရင်တန်းတွေက၄စီးမြောက်ကားကိုမုံရွာမြို့နယ်မုံရွာတိုးဂိတ်အနီးအရောက်မှာပရိသတ်မိုင်း၃လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာတွဲကားရဲ့ခေါင်းကန်းကိုထိမှန်ပျက်စီးခဲ့ပြီးတော့ရင်တန်းရပ်တန့်သွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးခဲ့တယ်လို့သိရပါတယ်။မိုင်းထိမှန်တဲ့နေရာမှာတော့မှန်ကွဲစားတွေရောတွေးခွက်တွေရောတော်တော်များတယ်။မြေကြီးတွေနဲ့ဖို့ထားခဲ့တာဒေဆုံးထိခိုက်မှုကတော့အတိအကျစုံစမ်းလို့မရသေးဘူး။မိုင်းထိသွားတော့နိုင်ဝက်လောက်ဆက်ပြီးတော့မသွားနိုင်ဘူး။မိုင်းထိသွားတဲ့ကားရောနောက်ကားတွေရောဆက်ပြီးတော့မသွားတော့ဘဲနဲ့လမ်းပိတ်သွားတာ။နိုင်ဝက်လောက်ကြာပြီးတော့မှမိုင်းထိတဲ့ကားပါပြင်ပြီးဆက်သွားပါတယ်လို့People's Defense Force South Mongolia တပ်ဖွဲ့ကသတင်းနဲ့ပြန်ကြားရေးတာဝန်ခံဒေါင်ကာယန်ကပြောကြားထားပါတယ်။အလားတူပဲဇူလိုင်လ8ရက်နေ့မနက် 7:45 မိနစ်အချိန်မှာသခိုင်းဘက်ကနေမုံရွာဘက်ကိုထွက်လာတဲ့ကျင်းဒီတင်တွဲကား6စီးတဲ့က6စီးမြောက်ကားကို6ဦးမြို့နဲ့6ဦးမြင်းမှုလမ်းပိုင်းမုံရွေးကျေးရွာနဲ့ခင်မွန်ကျေးရွာကြားမှာလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခတ်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိတယ်လို့သိရပါတယ်။အခုလိုပစ်ခတ်တိုက်ခတ်မှုအတွင်းမှာကြံတဲ့တွဲကားများဟာပြည်သူများရဲ့ကားများကြားထဲကနေပြီးတော့တွဲရဲ့ပါလာတဲ့အတွက်ကြောင့်ဆက်လက်တိုက်ခိုက်ခြင်းမပြုတော့ပဲမစ်ရှင်ကိုဖျက်သိမ်းကပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါဗျ။မိဘပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့တွဲကားများနဲ့အတူအနီးကပ်လိုက်ပါခြင်းမပြုပဲဝေးဝေးကနေမောင်းနှင်ပေးခြင်းဖြင့်ကူညီပေးကြပါရန်နဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကလမ်းဘေးဝဲရာတို့မှာနေမိုင်းတွေကိုထောင်ထားတဲ့အတွက်ဂရုစိုက်သွာလာပေးကြပါရန်မြစ်တာရက်ခံထားတယ်လို့သိရပါဗျ။ပြစ်ခတ်တိုက်ခိုက်မှုမှာတွေးအိုင်တွေတော့တွေးတယ်။တေမသေးတော့အတိအကျစုံစမ်းလို့မရဘူး။ပေဖို့များပါတယ်စစ်ခွေးတွေက6ဦးမြင်းမှုလမ်းပိုင်းမှာနေမိုင်းတွေအများကြီးထောင်ထားပါတယ်ခီးသွားမိမပြည်သူတွေအနေနဲ့ဂရုစိုက်ပြီးသွာလာကြဖို့မြစ်တာရက်ခံလိုပါတယ်လမ်းခီးမှာစစ်ခွေးကားတွေကျင်းဒီတင်ကားတွေတွေ့ရင်ခတ်ဝဲဝဲကနေပြီးတော့မောင်းနှင်ပေးကြဖို့နဲ့ဂရုစိုက်သွာလာပေးကြဖို့ပဲပြောချင်ပါတယ်မနေ့ကဆိုရင်ကျင်းဒီတင်ကားတွေကပြည်သူကားတွေနဲ့ရောပြီးတော့ညှက်ပြီးလိုက်လာတယ်ပြည်သူတွေရဲ့ကားတွေကိုအကအွယ်ယူပြီးတော့သွားနေတယ်လို့ဖြစ်နေတယ်လို့ People's Defense Force South Mongolia တပ်ဖွဲ့ကသတင်းနဲ့ပြန်ကြားရေးတာဝန်ခံဒေါင်ကာယန်ကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုများကိုမုံရွာခရိုင်အမှတ်7တိုင်ရင် People's Defense Force South Mongolia Youth Vehicle Revolution Force Black Hunter People's Tax Force ຫນွေဥလူငယ် People's Defense Force တောသားကြီးပြည်သူကာကွယ်တပ်ဖွဲ့မြင်းမှု Local Defense Force Pandagram နဲ့မြန်မာ Islam အထူးကွန်မန်ဒိုတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ